ခင်ပြိုမေနာနာတော့ဘာစကားလေးပြောချင်လို့ဘာရနဲ့တိမင်းကြီးရှိတဲ့ဟောရှိရှိကကွဲဘာကံမရချိုးရင်နဲ့ဘာတိကြီးမျောလာတဲ့ဘာမဆိုင်ညာမဆိုင်ခွဲကြည့်တဲ့သူကြတော့သူရုပ်ရကြတော့နည်းနည်းလေးဟိုချစ်စရာပိုကောင်းတယ်လို့ပြောမှာပေါ့ဟဲ့နည်းနည်းလေးချစ်စရာပိုကောင်းတော့အာပိုပြီးတော့ခုနှစ်ဖြစ်သွားတာပေါ့ဒီတက်တော့ရိုက်တာလို့ဓာတ်ပုံရိုက်တာလို့တင်ပြတဲ့လူတွေကတော့အများကြီးပေါ့အဲသူကတော့သူရုပ်ရည်နဲ့သူကတော့သူ့ပါတယ်မျိုးနဲ့သူကတော့သူ့ဟုတ်ကဲ့မင်္ဂလာပါဗျဟုတ်ကဲ့ဥစဉ်ဘွေးကတော့ဥကုဝေရပါဗျဟုတ်ကဲ့ဒါသမီးလေးရိုက်ခွင့်ရတာဒီနေ့ကသမီးလေးတက်တော့ပေါ်မှာဗာဒတိအချင်းနဲ့ပထမဆုရတာပေါ့စုယူရင်းနဲ့ဒီရိုက်ကူးရည်ရဖြစ်တာပေါ့အဲအဲ့တချင်းကတော့ဥစဉ်ရိုက်တာမဟုတ်ဘူးဗျဥစဉ်ကျောင်းကဆရာမတယောက်ပေါ့ဆရာမတယောက်သူတို့ပုံမှန်ဓာတ်ပုံရိုက်တာလို့တက်တော့ရတယ်ဆရာမတယောက်ရှိပါလားအဲ့ဆရာမတယောက်ရိုက်ပြီးတင်ပြကြပါဘူး။အဲ तू ကတော့ तू ဒီ तू တယောက်ထဲတော့မဟုတ်ကျောင်းမှာတော့အုပ်စုလိုက်အများကြီးရှိတယ်ပဲ။ဟုတ်ကဲ့ဗျ။ကျောင်းမှာ तू အဖွဲ့ရအများကြီးရှိပါကြ။သူတို့ဖွဲ့တယ်ဒါတော့ပုံမှန်တော့ဒီကလေးတဘာဝတိုင်းပုံမှန်နဲ့နေကြတာ။ဟုတ်ကဲ့ဗျ။ तू အဓိကတော့တန်းတယောက်ကတော့ရုပ်ရည်ပိုင်းဆိုင်ရာတော့မတူရဘူးပေါ့။ तू ကြတော့ तू ရုပ်ရည်ကြတော့နည်းနည်းလေးဟိုချစ်စရာပိုကောင်းတယ်လို့ပြောမှာပေါ့။ဟုတ်ကဲ့နည်းနည်းလေးချစ်စရာပိုကောင်းတော့အာပိုပြီးတော့ခုနှစ်ဖြစ်သွားတာပေါ့။ဒီတက်တော့ရိုက်တာလို့ဓာတ်ပုံရိုက်တာလို့တင်ပြတဲ့လူတွေကတော့အများကြီးပေါ့။အဲသူကတော့သူ့ရုပ်ရည်နဲ့သူကတော့သူ့ပါတယ်မျိုးနဲ့သူကတော့ဖြစ်သွားတာပဲ။ဘာကံမရချိုးရင်နဲ့ဘာတိကြီးမျောလာတဲ့ဘာမဆိုင်ညာမဆိုင်ခွဲအဲဝမ်းသာပါလေဗျာဦးဇင်းတော့ပို့ပြီးတော့ဝမ်းသာတော့ပို့ခလေးတွေတယောက်တလေထုံးပေါက်သွားပြီဆိုရင်တော့အလုံးတော့ပို့ပြီးဆင်နေတာပါဗျ။အဲနောက်ပိုင်းဒီလိုဆက်သွယ်ရရှိနေဦးဇင်းလောက်ခိုင်းမှာပါဗျ။ဟုတ်အလုံးတော့မှဒီတယောက်ကထုံးချွန်သွားပြီဆိုတော့ကျန်တဲ့ခလေးတွေလည်းအလုံးဆင်နေတာပဲ။ဟုတ်ကဲ့ဗျာသူကတော့အခုတော်တော်ဝါသနာပါလေအခုအလုံးအမြင်ပါလေဒီမှာလောက်တာသူလူလည်းမကြောက်သလိုတဲ့လေဟိုငွေရာရရှိဘူးပေါ့ခရီးတော့ကြောက်တာလည်းမရှိဘူးပေါ့ဟုတ်အလုံးနဲ့အဆင်ပြေနေတတ်ပါလေအဲခရီးရများတယ်ဆိုတော့ဦးနှင်းပေါ်အဲ့လိုကတော့ဦးနှင်းတော့တိတိကျကျတော့ဘာပြောလို့များပေါ့ခရီးရအများကြီးပေါ့ခရီးရအများကြီးဖြစ်တဲ့လေကြောင့်ဒီငွေရတဲ့ချိန်မှာတော့တိတော့ထူးကြတော့မရှိသေးဘူးပေါ့အဲဒီတိုင်းဒီလိုနာထူးကြတော့တူကဘာထူးကြလဲဆိုတော့ဘေးဧည့်တွေလာတဲ့ခါကျဒီမကြောက်တာပေါ့ channel ခရီးတွေဆိုရင်ဦးနှင်းတို့ရှိမှလားတူကအဆင်ပြေတာဦးနှင်းတို့မရှိဘူးဆိုရင်ဟိုဘေးဧည့်တွေလည်းမလိုက်ရဲဘူးပေါ့တူကြတော့ဘလူခေါ်ခေါ်တူကလိုက်ရဲတယ်မင်းကြီးလေးတွေကတော့မကြောက်ဘူး။ဘလူခေါ်ခေါ်လာရေးတယ်။အဲ့ဒါတခုတော့ထူရတယ်ပဲသူက။ channel ကလေးဆိုတော့မရဘူး။ basic phone နဲ့မလာရေးကြဘူး။ဘာလို့လဲစတရာပိုင်းမှာလင်းနေပြန်လာတယ်။အဲသူတို့အဖွဲ့တီးတန့်ဟာ73ယောက်ရှိပါကြ။သူတို့အဖွဲ့ကိုတီးတန့်ဟာဆရာမ2ယောက်ဖြင်းပေးထားတယ်ပဲ။အဲသူတို့အဖွဲ့ကိုလည်းပေါ့။အဲသူတို့နှုတ်တိုက်ပေါ့နှုတ်တိုက်တတိပချီဆွဲတော့ဘာညာလို့ပေါ့။ဆရာမ2ယောက်ကသူတို့73ယောက်ကိုဖြင်းပေးတာ။အဲဟုတ်တယ်သူတို့ကသူတို့73ယောက်တည်တက်ပေါ့သမင်းစာချင်းတည်တက်ရှိတယ်သူစာသင်ချင်းတည်တက်ရှိတယ်အိတ်ချင်းတည်တက်ရှိတယ်ရေချိုးချင်းတည်တက်ပေါ့ဒါသူတို့ကသူတို့တည်တက်ရှိတယ်ပေါ့ခရီးရတော့သူတို့အရွယ်စားလိုက်သူခွဲပြီးထားတာလားအဲတိတ်တော့မကွာဘူးလာပဲမကွာလာလို့ရက်တို့ပဲကွာကြတယ်ပေါ့သူတို့ဆက်ကြအဲဦးစင်းစံပြေးတော့ပါဗျဟုတ်ကဲ့သူရဲ့နင်းနောင်ကြည့်ပြီးဦးစင်းပြေးတော့ပါဗျအဲဒီလိုနာမည်ကြောင့်တော့မဟုတ်ဘူးသူရဲ့ဘွားဘေးကုသိုလ်ကြောင့်တော့ပြောပါမယ်ဗျဟာအဲတစ်ဖက်ကကောင်းတယ်တစ်ဖက်ကဆိုးတယ်တစ်ဖက်ကကောင်းတယ်လို့ပြောပါမယ်ပေါ့ဒါသူရဲ့ဘွားဘေးကုသိုလ်ကြောင့်ပါအဲသူကတော့သူ17ရက်သမီးအွယ်နဲ့ပေါ့ဦးစင်းကျောင်းရောက်လာတာပေါ့ဟုတ်ကဲ့သမီးလေးနဲ့ပတ်သက်တော့အခုလိုဒီလိုဟိုစုရတာရောဒီလို MD ရောက်ခွင့်ဟိုရောက်ခွင့်ရတဲ့အတွက်ကြောင့်ဝမ်းသာပါတယ်ဟာသမီးလေးကိုဒီထက်မကလည်းအားလုံးဝိုင်းပြီးချစ်ပေးကြပါလို့လည်းပြောချင်ပါတယ်ဟေးမိုးရပြီအားလုံးကျေးဇူးပါလို့လောက်ချီတာအားလုံးကျေးဇူးပါရှင့်